Along Minglava, Tikini Zanodo, Tainang, Miao Pai, Lampum Yu, Tania Tole Jame. The Lampum Yu are Chin Mine, so take away what minute tones and listen a minute low, Nira. The gate, the mine with the near, Nippon Titaura, the town Tong Ya Jo, Davio, Nippon and Manero, Dame Usino Tikini Toleme, Payagaro, Patari Punchai, the Piaro, Nippon, the Ya. 80ကျော်တော့ပြီနော်ဒါတကယ်လေပတ်စရာကောင်းပုံမှန်နေ့အတိုင်းဆိုတော့နိုင်ငံခြားသားတွေအများဆုံးလာတာပေါ့စနေတနင်္ဂနွေဆိုရင်တော့ရုံပေးရဲဆိုတော့လေတကယ်လူပြည့်တော့ပေါ့နေ့လည်းပိုင်းဆိုဒါကြောင့်မလို့အဖြစ်မနေလာလေတော့တနေရဖြစ်ပါတယ်ဒါကြောင့်လို့ဦးစင်တို့ရဲ့ကြောင်းပေးနေရဒီနေ့ဖရာတော်ဖူးမြော်တော်လေဒါဖြစ်ပါတယ်ဒါကြောင့်မလို့ကုတိုလည်းရမယ်ဘူတူတာလည်းရမယ်ဒါကြောင့်ဦးစင်တို့နဲ့တူတော်လည်းကြမယ်အားလုံးမိတ်ဆွေတငယ်ချင်းတို့ဗီဒီယိုကိုလည်းကြည့်စုပြီးအဆုံးကြည့်ပြီးပါအားပေးကြမင်္ဂလာပါအခုဦးစင်းရောက်နေတာကတော့ထိုင်းနိုင်ငံမြောက်ပိုင်းရဲ့လမ်ပူမြို့ဖြစ်ပါတယ်တကယ်နာမည်ကြီးတဲ့ဖရားပါဒါနဲ့ကြမယ်ရောက်တယ်ဆိုတော့ဒီထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်နဲ့နေနေလေးပညာရောက်မယ်ဆိုလာဖူးမြော်လို့ရပါတကယ်နာမည်ကြီးတဲ့နိုင်ငံခြားတွေကမြများလာလဲတဲ့နေမှာလေအခုအစင်းတော့ဖျားတော့ဖူးကြမယ်အခုတို့တော့ပြုတ်ကြမယ်လေချင်းတဲ့ဒီလာကဲတော့ဒီဝတ်ဖတ်တာတရေပွင့်ဆိုင်ရမယ်ဆိုရင်တော့ဖျားကိုလာရောက်ဖို့မျိုးဆူတောင်းလို့ရပါတယ်ဦးစင်တို့လည်းဒီမှာဖျားလာလဲနဲ့လာရောက်ဖို့မျိုးပြီးတော့ဆူတောင်းမတာမေတ္တာပို့တာပါတယ်နော်ဒါကြောင့်ဦးစင်တို့လည်းဒီမိတ်ဆွေတင်ငယ်ချင်းတို့ဗီဒီယိုကြည့်တဲ့တင်ငယ်ချင်းညီကိုမောင်နှမတို့အားလုံးကုတူထက်တူထမြရကြပါစေလို့ဦးစင်လေးဆူတောင်းမေတ္တာပို့တာပါတယ်ကိုပဲနေရာပဲ data ပဲရောနမဒါမှတရားလေးနဲ့ပြကုတိုနဲ့ပဲရောကြဒီနေရာမှာလည်းတကယ်တမိုင်းဝင်တဲ့နေရာပေါ့နော်တကယ်လဲတပ်ပဲနေပေါင်းလဲမနေတော့ဘူးလေနေပေါင်း180ကျော်တော့ဆိုတော့တဲ့အထင်ကြီးရတဲ့နေရာလည်းဖြစ်ပါတယ်ဒါကြောင့်အားလုံးညီကိုမနမစိတ်ချမ်းသာကိုကြမ်းမှာအနာရောဂါကင်းစင်ပြီးတော့လူရစန္ဒတလုံးတော့ဝပြည့်စုံနိုင်ကြပါစေလို့ဖျားစင်ကြောမြတ်ကြီးကိုဆုတောင်းပေးတာပါတယ်အားလုံးဒါကြောင့်မလို့ဦးစင်တို့လည်းဒီအမတ်တရားတပ်ပုံလေးလည်းရိုက်ပြီးတော့ကိုရောက်ဖို့တဲ့နေ့ရက်တွေကနော်တနေ့တစ်ချင်းချင်းအမတ်တရားနဲ့ကြံရှိဦးစင်တို့ရိုက်ဒါကြောင့်မလို့ဦးစင်တပ်ပုံရိုက်ပြီးတော့အလူငွေတရာတရားနဲ့များမဆိုထဲလို့တာမှာကိုတန်းနိုင်တလောက်ကုတူလဲရတာပေါ့နော်အမတရားလည်းဖြစ်တယ်ကိုဒီအလူငွေက1000တန်ရာအကြောင်းကိုပြုပြင်မှုမှန်တဲ့ဦးစင်တို့လည်းဝင်းငွေကိုလည်းလူတန်းပါတယ်ဒါကြောင့်မလို့တက္ကရာမအားလုံးထပ်တူထက်မြတ်ကုတူရကြပါစေလို့ဆုတောင်းပေးတာပါတယ်ဒါကြောင့်ဦးစင်တို့အပြင်ဆက်သွားပြီးတော့ဒီအကြောင်းရဲ့ဝင်းထဲမှာရှောက်လဲပိုက်မှာဒီနေရာမှာကျအများနိုင်ငံခြားသားတွေများလဲတရုတ်နိုင်ငံသားလဲလာတော့နိုင်ငံပေါင်းစုံလာတော့ဒီလာရောက်ဖို့မျိုးတပ်ပုံရဲ့
ဒီနေရာမှာကြောတော့သူ့ပွဲစီရတယ်မီးပုံပြန်လို့လည်းပေါ်ရဲ့အဲ့လိုရှိဒါတကယ်ပွဲနာမည်ကြီးနေတော့ဒီနေရာကျတော့နိုင်ငံတော်အကြီးအကဲလေးအများရန်လာတဲ့နေရာပေါ့ဝင်ကြီးချုပ်တွေရောဒီထိုင်းနိုင်ငံရဲ့ဖင်အစစ်စမိဖျားတွေကိုသူတို့တာရမီဒီမှာလာရောက်ဖူးမြော်လာရောက်လဲပတ်တဲ့နေရာပေါ့ဒါမှမဟုတ်တစ်နှစ်တစ်ခါအနနှစ်ဒီမှာလာလဲကြတာတကယ်တမိုင်းဝင်တဲ့နေရာဖြစ်ပါဒီတမိုင်းဝင်ပြတ်တိုက်လဲသူတို့လဲရိုက်ထားပါတယ်ဒါကြောင့်ဒီနေရာကျတော့ဒီဟော်ထမ်လို့ခေါ်ပါတယ်ဒီကမ္မဝါတို့ပါအဲ့လိုဘုရားစာကိုယူတာပေါ့ဒီထိုင်းနိုင်ငံရဲ့ရိုးရာယဉ်ကျေးမှုဒီမှာအရှင်တို့အစောလာတယ်ဆိုတော့ဒီနိုင်ငံခြားသားလေးတိတ်မလာတယ်လို့ဒီနေရာမှာကျတော့မြန်မာနိုင်ငံသားတွေရှမ်းတိုင်းသားတွေလူမျိုးပေါင်းစုံရှိတဲ့ဒီမြို့နယ်တစ်ခုလည်းဖြစ်ပါတယ်တော်တော်များများလည်းဝါတွင်းဝါပဒီအဖေအဖို့လေးစနေနေ့ငွေလာလဲပတ်ဖို့မျိုးနေကြတော့ဖြစ်ပါတယ်ဒီဝတ်ဖတ်တဲ့ရင်ပွင့်ချိုင်းကျောင်းတော်ကဒီတကယ်စာတင်တိုက်တစ်ခုဖြစ်ပါတယ်ဒီကျောင်းကတော့တန်ခါတော့တရားကျော်ပေါ့စာချစာတင်အပြင်ကလည်းဆရာမတွေဒီမှာလာတင်ပြတာလည်းရှိတော့အရင်ဥစွာဒီလမ်ပူမြို့ရဲ့ဒီ MCO တက်ကရိုခွဲမရှိခင်ဒီမှာပြင်ပတက်ကရိုစတီထောင်တဲ့နေရာလည်းဖြစ်ပါတယ်ဒါကြောင့်ဦးစင်တို့ဒီမြို့နေပြီးတော့ဒီတက်ကရိုလာရောက်တင်ယူနေပါဒီနေ့ဆိုတတိယနေ့ဖြစ်ပါတယ်အရာရာတိုင်းတော့အမတ်တရအနေနဲ့ကြံခဲ့ထားခဲ့ခြင်းလို့ဒီမှာဦးစင်တို့လည်းလာလဲပတ်ဖူးမြော်ရတာပါတယ်ဒီနေရာတကယ်နာမည်ကောင်းတဲ့နေရာဖြစ်ပါတယ်ဒီဝဘတာစီတီလာဖူးမြော်လာဖြစ်ပါတယ်ဒီနေရာဆိုတော့ထိုင်းနိုင်ငံရဲ့မြောက်ပိုင်းဒေတာဖြစ်ပါတယ်ဒီလမ်ပူမြို့ပေါ့လမ်ပူမြို့ဦးစင်တို့နေတဲ့နေရာဒေတာဒီနေရာမှာတကယ်တန်ဃာတော်လေးအပါတရားကျော်တော့စာတင်တိုက်ကြီးပေါ့နာမည်ကြီးတဲ့နေရာဖြစ်ပါတယ်ဦးစင်တို့အခုဒီမြို့မှာတက်ကရိုလာတက်နေပါတယ်နော်ဒီကနာမည်ကြီးပြဆူတောင်းပြည့်တော့ပြောကြတာပါဆူတောင်းပြည့်ကိုမြန်မာနိုင်ငံသားတွေတကယ်တမ်းလမ်းကြုံမယ်ဆိုဒီမှာလာလဲလို့ဖူးမြော်လို့ရဒီမီလိုက်ปักปีนะชักก็เพียงปีอย่างเงี้ย เพียงปีอ่ะ เขาว่านั่นกันนะ นี่ป้องตรวจย่อยๆทำไมวะนี่ป้องเราตรวจมันแน่เราเว้ยทำไมเว้ยปีไทยနိုင်ငံဝင်ကြီးချုပ်လေထိုင်းနိုင်ငံမိဖုရားတွေဒီနေရာမှာတော်များများလာလဲတဲ့နေရာပေါ့လာဖူးမျိုးဒီကျောင်းကဒီထိုင်းနိုင်ငံဒီဦးစင်းတို့နေတဲ့ဒီထိုင်းနိုင်ငံမြောက်ပိုင်းရဲ့လမ်ပူမျိုးရဲ့တန်ခါနေရာကဥက္ကဋ္ဌရဲ့ကျောင်းပေါ့ဒီနေရာဆရာတော်ဘုရားရဲ့တန်ခါနေရာကဥက္ကဋ္ဌဖြစ်ပါတယ်တကယ်နာမည်ကြီးတဲ့ဘုရားပေါ့လာလဲတော့ရပါတယ်စီရီယာတက်ပယ်ဆရာကောင်းပါလားတကယ်သူမြန်မာပြည်လောက်နည်းနည်းပြည်ဒီညဆိုရင်တော့ဘုရားခြေတော်ရာပေါ့ဘုရားခြေတော်ရာတကယ်ပုံစံလို့ထားတာပေါ့နော်ဘုရားခြေတော်ရာဒီမှာကြည့်ခြေတော်ရာတော်နိုင်ငံခြားသားလေးတရုတ်နိုင်ငံသားတော်များများဒီမှာလာလဲပြီးတော့ဆွတ်တောင်းကြတာလေဒီမှာလည်းတချို့ကဘယ်လိုပြောမလဲကမ္ဘောဒီတော့အဲ့လိုကမ္ဘောဒီဒီမှာတို့ကလာဆူတောင်းလာတော့ဒီမှာရေအဲ့လာချတော့တယ်နေ့စဉ်နေ့တိုင်းအခုကဒီနေ့စောတော့နော်ဒီကတော့တက်ကြကောင်းပါလားဒီစင်တို့ဒီဖက်ဘာကြမ်းဒီနေရာကျတော့ပြတ်တိုက်ရနော်ပြတ်တိုက်ဟာလားပြတ်တိုက်နော်ပြတ်တိုက်နေအင်းင်းပြင်းလေကြာဒီဟာအင်းင်းပြင်းတော့นี่กูผายเงี้ยหลบมันมีคนอย่างไร มีเป็นฝ้ามันมีกองจัน แต่ทำไมอยู่นั่นแน่กันจังตลอดเนี่ย เป็นห้องอะไรก็กันมาแล้วเหรอ ပြတ်တိုက်တမိုင်းဝင် ทำไมเขา ပြတ်တိုက်ဒါရှိဟောင်း โควิดกันว่าให้กันให้ได้เรา ဒီမှာဖျားတကယ်နေပေါင်းနေမလဲတော့တချို့နေပေါင်း1,100ကျော်အဲ့လိုတမိုင်းဝင်နေရကချာမနာပလီဟောင်းဒီ
ชีห้องอันนี้สาดีมาแล้วพี่เดี๋ยวดูสิมพิจารณาว่าดูพิจารณาอันนี้ปังเลยมันเนี่ยเรายาจารอดีมีพยาအခုထိုင်းဘရင်ရဲ့အမတော်ရောဒီမှာလာဖူးမြော်နော်ရှေ့ဘရင်ကြီးတွေထိုင်းနိုင်ငံဒီနေရာမှာကျတော့ဒီမှာနိုင်ငံခြားသားတွေဘရင်ကြီးဘရင်ကြီးတွေအရင်ဆုံးလာတဲ့ဘရင်ကြီးတွေဒီမှာလာတယ်နာမည်ကြီးပါဒါဒီကောက်ထိုင်းဘရင်ကြီးที่ทางนั้นเลยแต่ไม้หุ่นนะแต่แค่เล่ยามเมี่ยวหรอวะတော့ဖနက်စီးရှာတော့မလို့ကျောင်းထဲဝင်လာပြီဆိုဖနက်စီးရှာမလို့တက်ပယ်ရှာကောင်းလဲတန်ရှင်းရှင်းပဲဒီမှာကျတော့တန်ကာပါ100ကျော်တော့တန်ကာပါ100ကျော်စာရင်တိုက်ကြီးပေါ့ဒီဦးစင်းတို့နေရမျိုးစာရင်တိုက်ကြီးဒါလည်းဆူတောင်းပြတဲ့နေရာဖြစ်ပါတယ်ဒါဖူးမြော်ဆူတောင်းสุดต้องสิเนี่ยสุดต้องตั้งใจนะสุดต้องkhông thể chưa lại chưa ba cái nào khen bỏ cho mất ta đỏ bao cái nhà đó nhà mà đồ in trên biển bọn in trên biển thì à xin tôi có ra tới à trên này cái xin cái nhà chị à tôi có ra à trên này sau này bắt đầu đi mà lo cái phía people sửa một loại ra trong mà cái nhà sửa chủ nhà rồi mà cái YouTube này xin rồi tăng với cái nhà sửa con mà đó tôi đã xin rồi nhà cho nó đủ ta để nhà lên nhà phía rồi trong mà rồi lấy bát xả rồi con này thì cái đó sẽ chán là đấy rồi ô thay mà xuyên là biểu tại cái này bà này khó thăm thì bà đi bắt thăm thấy đuôi luôn thì mà yaสีแดงเขาจะแดงนี่ดินั่งอย่างนี้นะครับน่าจะเดี๋ยวอะไรทำไมอย่างนี้เนี่ยพอไปตั้งร้านนั้นถึงเลยมอหกกับมอหานั่นพอมอไปว่า10 ล้านอ่ะใ
chip ta trong tham mà rồi cái lệ bé xả đâu con tu mà quay xí để quay ở rồi thì mi bông biển để ở rồi quay để anh mẹ chi về anh nghe cha ta nhá là mà lần nữa ta đang gặp xin đồ to phun điều rất nhiều chứ cái bé xả con này aku tani là này rồi nó đủ tây luôn mà xíu à thằng mẹ sân này tani nghe rồi rồi đủ rồi nha đủ đẹp chi sợ rồi ví dụ này người ta để ăn nào này người ta để nha cái chỗ đủ là để xịt tăng ra nha cái đó có bây giờ mà đấy này thì là sao mày mấy cái này à thì sau lâu thà mà trả được nó trả được phần là lao xí mà không làm đấy tông này là lao xí nếu biết cỡ hàng thì nó kem kem lắp xịt cô usen yau ne ra ko ro di Thai nai ga myau pai kania bo di Lampu Myo di Wat Phat Thap da la yau phu myo video ye ra bo along the karama mise along mingla ba usenဒီနေရာကျတော့တကယ်တမိုင်းဝင်တဲ့နေရာဖြစ်ပါနာမည်လည်းကြီးပါတယ်ဒီလမ်ဖွန်မြို့ပေါ့နော်ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်နဲ့ဆိုရင်ခွဲနိုင်လောက်ပဲလာရတယ်ဒီစီရောမြတ်နာမည်ကတော့ဝတ်ဖတ်ထလီပွန်ချိုင်ဖြစ်ပါတယ်ဒီနေရာမှာကျတော့ဒီဆက်ဆက်ပေါ့ထိုင်းနိုင်ငံပြည်ဆက်ဆက်ကြီးလာရောက်ဒီတူပြတယ်ပတ်တန်းလေးလာလောက်ကြတာပေါ့နော်ဒီပြည်ဆက်ဆက်ထိုင်းဝင်ကြီးချုပ်အစတကယ်နာမည်ကြီးတဲ့နေရာဖြစ်ပါတယ်ဒီမြို့ကိုရောက်မယ်ဆိုမဖြစ်မနေလာရောက်ဖူးမြော်တဲ့နေရာလည်းဖြစ်ပါတယ်။ဒါကြောင့်လို့ဒီကျောင်းနေရာမှာဆိုတော့စာရီတာပေါ့လေ။အဲဆိုတော့ဒီဥစ္စာမြန်မာနိုင်ငံသားရဟန်းတော်ဆက်ပြီးတော့ဆက်ဒီပဲကိုမလာနေပါအတက်ရအောင်ဆက်တော့သူတို့ပါဒီကျောင်းထဲမှာလေကြည့်မယ်။ဟယ်လိုခေါ်ဘလို့နေတင်မင်းနေထုံးတော့ဖျောင်းတယ်လားထုံးလို့ဆူတောင်းပြပါရတရားခြေတဲ့နေရာတစ်ဖြစ်ပါတော့ချို့လာဆူတောင်းပြပါလို့ဒီရုံနိုင်ငံသားတွေအဲဒီရှမ်းတိုင်းသားတွေများစီကတင်လာရလား ဘယ်ခါပါ ဒီရတာညာ ဒါလည်းတမိုင်းဝင်တဲ့နေရာဖြစ်ပါတယ်ဒီခေါင်းလောင်းဒီမှာအလုံးလာတယ်နော်လာဒီမှာကျွန်တော်တို့ဒီတိုက်ကြည့်မယ်lại vậy này rồi không tông lên lấy rồi lấy thằng nó có tới không
对，这吐都压了。马家了，这说啊，对谈了，水的把你拉差。马水哦，这特别小刚辣了辣。这嘛要开压的，啊，怎么会？我也学了，努力地这。睇你嘅優雅，唔知冇嘅。OK 吧，我先都不上来。马上，早呢马上သွားလဲပြီးပြီဆိုနော်။နောက်တချို့နေရာလို့ရှင်ဗီဒီယိုနဲ့ထပ်ပြပေးမယ် ဖျားအတွင်းထဲမှာလိုက်ပတ်ပြီးတော့ဖူးမြော်တပ်ပုံလေးရိုက်ဗီဒီယိုလေးရိုက်ပြီးတော့အခုဖျားပြင်မှာပြန်ရောက်ပါတယ်။ဒါကြောင့်မလို့အစဉ်ပြောချင်တာကိုစင်တာနေရတဲ့ဘဝတူတူလေးမှာကုတူမရရင်တော့ပျော်ရွှင်မှုတော့ရအောင်လေလို့ကိုမရောက်ဖို့တဲ့နေရာဒေတာတွေကိုတွားကိုဘကိုစိတ်ချမ်းသာမှုပေးစေရကိုဖန်တီးဘဝဆိုတာတော့အခက်ခဲတော့ရှိမှာပဲလေဒါကြောင့်အဲ့ဒီအခက်ခဲကြမှာဘဝကိုပျော်ရွှင်အောင်နေတတ်ရမယ်ဘလောက်ပဲခက်ခဲကိုယ့်ရဲ့ပျော်ရွှင်မှုကိုယ့်ရဲ့အောင်မြင်မှုကိုယ်တိုင်ဖန်တီးတည်ဆောက်ရမယ်ဒါကြောင့်ကိုလူချင်းတဲ့ဘဝကိုဖန်တီးခြင်းတဲ့အရာကိုယ်တိုင်မဖန်တီးဘူးဆိုပေတော့ကမှလာဖန်တီးပေးလို့ရဒါကြောင့်လို့အစင်းတို့လည်းကိုဝါဒနာပါရကိုဖန်တီးခြင်းနဲ့ဥစဉ်နဲ့ကြိုးစားဖန်တီးနေဒါကြောင့်မိတ်ဆွေတငယ်ချင်းတို့ဘဝဆိုတဲ့အရာကိုအကျိုးစီအောင်တုံးချပါလို့အားလုံးစိတ်ချမ်းသာကိုယ်ကျန်းမာကြပါစေအခက်ခဲတွေကိုများစွာကြောနိုင်ကြပါစေလို့